အဲ့ဒါက28ရက်နေ့အိုက်တော့က final အဲ့ဒီမှာအမတို့ judge 3ယောက်က1ယောက်ကိုတပုတ်ဖြောပြပါမယ်အဲ့ဒါဘက်ကလည်းဒီ music ပိုက်ဆိုင်ရာကိုသူတို့အများကြီးပြင်ဆင်ထားတယ်အဲ့တော့အမတို့3ယောက်စလုံးကလည်းဘယ်သချင်းနဲ့ဖြောပြရမလဲဆိုတာလေစဉ်းစားပြီးတော့စီစဉ်နေကြပါပြီအမလည်းပါပါတယ်ဆိုတော့အမတော့အမရဲ့ဆော့ဖြောပြမဲ့သချင်းကအခုချိန်ထိဘာတေးစားနေလဲဆိုတော့ဟိုဘက်ကမပေးရသေးဘူးဒါပေမဲ့တေးစားတလောက်ရှိတယ်အဲ့ဒါဘာသချင်းလဲဆိုတော့အမလုံးဝမထွက်ရသေးတဲ့ track အစ်စ်ဒီသချင်းကအဲ့ဒီညမှာစိုးမဲ့သချင်းပြိတ္တအမဆိုထားတာတခါမှကြားဘူးမှာမဟုတ်ဘူးအစ်စ်ကိုစိုးမှာအဲ့ဒီအစ်စ်ကရှစ်ခွေမှာပါမဲ့အစ်စ်အမအတွက်အစ်စ်ပေးမဲ့ဒီသချင်းလေးကသချင်းဟာအရင်တော့ဟိုအရင်တော့ကိုဖိုးဖန်ကမွေးတကောင်ရဲ့အနန်းဆိုရက် album ရှိတယ်အဲ့ထဲကသချင်းတစ်ပုဒ်ဖြစ်ပါတယ်အမမောင်ဆိုလက်ရေးထားတာအဲ့ဒါအမတို့က dream lover နဲ့အမနဲ့ပြန်ပြီးတော့အစ်စ်ပေါ့နော်ဖန်တီးမှုအစ်စ်ပြုလုပ်ထားတာဖြစ်ပါတယ်အဲ့ဒီသချင်းကအားလုံးပြီးပြီး mixing လည်းပြီးပြီးအဲ့ဒါကိုမှပြန်ပြီးတော့ဒီမြန်မာ idol team musician တွေကိုပြန်ပေးရပြီးတော့ပြန်ပေးပြီးတော့သူတို့အဲ့ဒီညမှာထပ်ပြီး creation လုပ်မှာသူတို့ကအခန်းစား style တစ်ခုအမမပြောသေးနော်အဲ့လိုမျိုးလုပ်ထားတယ်ဆိုတော့သူတို့ဘယ်လိုပြန်ပြီး create လုပ်မလဲဆိုတော့အမကိုယ်တိုင်လည်းစိတ်ဝင်စားပါတယ်ဆိုတော့အဲ့ဒီညမှာအမဆိုလိုက်တာကအမတချင်းထွက်မဲ့တချင်းအစ်စ်ဖြစ်တော်လဲပဲထွက်လာတဲ့ခါကျရင်ပါမဲ့ track နဲ့ music style ချင်းတူချင်မတူမှာအဲ့မဲ့တချင်းကဒီတချင်းပဲပေါ့နော်ပရောပေါ့ပေါ့ပါအနေထားနဲ့ပြိတ္တနဲ့တငယ်ချင်းနေနဲ့အတူတူရှိနေမယ်ဆိုတော့ life လုံးဝမလွှဲဘူးရိုက်ကူးရလုံးဝမပါအားလုံးလိုလိုလက်လက်ပြပြရွှေရွှေနေလို့ရအောင်အဲ့တော့ဒိုင်တူဖြစ်တဲ့အတွက်ဘယ်လိုမှဖြစ်စေချင်တယ်ဆိုတာမရှိအမတော့ကလေးတွေရွေးထားပြီးကြတဲ့ကကြိုက်တယ်တယောက်တစ်မျိုးစီကြိုက်တာပဲလေအဲသူ့မှာဆိုဒါရှိရသူ့မှာဒါမရှိဘူးဒါပေမဲ့ဟိုဟာရှိရအဲ့လိုမျိုးဆိုတော့ဒါလည်းပြိတ္တရဲ့ voting နဲ့သွားနေတာဖြစ်တဲ့အတွက်အမတို့ကဘယ်သူ့အိုမှာသူ့ကိုပေးလိုက်ဆွဲပြီးလူစရာအကြောင်းကိုမရှိတော့အမတို့ကဒီရမယ်အားလုံးချစ်တယ်အားပေးတယ်သူတို့ပြိုင်တဲ့အချိန်မှာလိုအပ်တာရှိမယ်ကောင်းတာရှိမယ်အကုန်လုံးထောက်ပြသွားတာပဲထောက်ပြသွားမှာပဲပြိတ္တကတော့သူတို့ရင်ထဲအချစ်နဲ့သူတို့ရွေးရမှာပဲအမတို့ဟိုဖြူဖြူပြောထားတယ်လို့ပေါ့ဟိုဒီဂီတလောကမှာမျက်နှာအိုးမဲသုံးမဲ့ကလေးတယောက်မှမပါအဖြစ်ပြစကားပဲအဲ့ဒါတကယ်အမှန်ပဲလေသူတို့မှာတော်တဲ့အချက်တွေအရေးချင်းတွေရှိလို့အမတို့ရွေးခဲ့တာ哦ဆိုတော့ခါကြတော့ဘသူပဲပြန်လာပြန်လာအမတို့ welcome ပဲဆိုပရိသတ်ရဲ့နှလုံးသားနဲ့ရွေးချယ်ပေးမှာဆိုတော့အမတို့ကကျေနပ်တယ်ပရိသတ်နဲ့တထက်သေးပဲအဲ့ဒါ comment နေတိတ်မဖတ်ဖြစ်တော့အမကမသိဘူးဟုတ်ဟုတ်ဘယ်လိုစိတ်ဝင်စားတဲ့ကလေးတွေပေါ့နော်ဒီအမတို့မြန်မာလူမျိုးဘယ်သူမှမဆိုတကဘာလုံးမှာရှိနေတာပဲလေမြန်မာတွေကအာကိုရဲ့ဒီမြန်မာပြည်ရဲ့ပြည်တွင်းမှာပြိုင်ပွဲတွေအများကြီးရှိတယ်။မြန်မာတဲ့အမတိုင်ခင်တော့ဆိုရင်လည်းဒီဟို news melody war ရှိမယ်เนาะအိမ်မဆောင်ရှိမယ်။အဲ့ဒီကနေပြီးတော့လည်းဒီလောကတွေရောက်လာတဲ့အဆိုရှင်တွေကလည်းအများကြီးပဲအောင်မြင်လားအောင်မြင်နေကြပြီ။အမကိုရိုင်းလည်း1992 94မှာဒီလိုပြိုင်ပွဲကြီးတွေမရှိခင်ကတည်းကဆရာဦးဆုံးတွေပြိုင်ပွဲရနေပြီပထမဆုရပြီးတော့မှဒီလောကတွေရောက်လာ။ဆိုတော့ပြိုင်ပွဲကိုစိတ်ဝင်စားတဲ့ကလေးတွေအားလုံးပြောစင်တာပါလဲဆိုတော့ပြိုင်ပွဲဆိုတာကိုယ့်အရေးချင်းကိုထုတ်ပြတဲ့ပွဲဖြစ်ပါတယ်။စူးရခြင်းမရခြင်းထက်ကိုယ့်ရဲ့အရေးချင်းကိုထုတ်ပြမယ်ပွဲကိုဘယ်လောက်ထိလုံနိုင်လဲဆိုတာကိုကိုယ့်ကိုယ်ကိုယုံကြည်ချက်ရှိရှိနဲ့အများရှိမှတက်သေးခံပြရမယ်ပွဲဖြစ်တယ်။ဆိုတော့အဲ့ဒီတစ်ချက်ထဲနဲ့ပဲပြည့်စုံတယ်လူငယ်တွေဘဝ။အဲ့တော့ငါအကောင်းဆုံးဘယ်လောက်လုံနိုင်မလဲဘယ်လောက်ထိကြိုးစားရမလဲဘာတွေဆက်လုပ်ရမလဲဆိုတာသူတို့ဘက်မှာပဲမူတည်တယ်လေ။ဆိုတော့အဆိုပြိုင်ပွဲတွေကသူတို့ရဲ့ဖြစ်ချင်တဲ့ဆန္ဒကိုအထောက်ပံ့ပေးတဲ့ပွဲကြီးပဲ။ဒီအခွင့်အရေးကိုလက်ရအသုံးချနိုင်နေဆိုရင်ဒီလူငယ်ကသူ့ဘဝအတွက်အမျက်ကြီးရတာနဲ့အတူတူပါပဲလို့မှပြောချင်တယ်။အဲ့တော့အဆိုပြိုင်ပွဲကိုစိတ်ဝင်စားတဲ့သူတွေအားလုံးဘယ်ပြိုင်ပွဲမဆိုဝင်ပြိုင်သင့်တယ်လို့အမကတော့အကြံပေးချင်တယ်။ပြိုင်လိုက်တာမပြိုင်ဘူးမပြိုင်မဲ့နဲ့နေနေလိုက်တာထက်စာရင်ပြိုင်လိုက်တာကိုယ့်အတွက်အခွင့်အရေးအများကြီးရလို့အမမြင်တယ်လေ။